เนาะได้ดูบิดาโรยแต่โอ้ยซีซั่นก็เขาไปสอบชอบมาเสร็จแต่ยี่กูได้งานในบิดาเนี่ยนี่ส่วนใหญ่สกายมันก็ใช้ชีวิตเป็นเนี่ยฐานะดีดีมามีโชว์ไรด่าแต่ก็ยิ่งมีในได้ไหมเนาะเป็นยี่ปองคนละต้องจอดบ้านเนี่ยแหละล่ะที่เดี๋ยวมาเยี่ยส่วนใหญ่พงเจ้าหนี้ในบ้านเลยเจ้าหนี้ในบ้านเลยเนาะวันนี้เราจะอิสลามพิษสิกูเจ้าหนี้บ้านเลยเป็นดูพิษสิกูเจ้าหนี้บ้านเลยเนาะอากงโน่บาลูด้วยเชื่อสีบิดาเลยแต่รูปย้อนในเด็
ပဲဘာလုပ်လဲဦးဇင်းတို့တန်ဃာတော်တွေ85ပါးလောက်အသက်ခံနော်ယနေ့တည်းဒီလေဆေးအနာရှင်ရဲ့အချင်းထောင်လေးထဲမှာမလွတ်သေးဘူးတက်ပြက်ညှင်းဆဲနေတယ်အင်ပဒံမတာဟာဆိုးွားတယ်နော်ဘာသာဘယ်ဘာသာကမှလည်းလက်မခံနိုင်တဲ့လောက်ရက်တွေဖြစ်တယ်လို့ဘယ်နိုင်ငံကမှလည်းပဲလက်မခံနိုင်တဲ့နော်လောက်ရက်တွေဖြစ်တယ်ဒါလူသားမှန်တယ်မြတ်လက်မခံနိုင်တဲ့လောက်ရက်တွေကိုကျူးလွန်နေကြတာဖြစ်တယ်ဗုဒ္ဓမြတ်စွာဘုရားဒီသူရဲ့ဆန္ဒနဲ့မဆန့်ကျင်ရဘူးလို့ဒီလိုမျိုးဒါအထင်ရှားပြောတာနော်နိုင်သူပြည်သားတွေကိုမနာပြောခဲ့တဲ့ဟိုရှောက်ရှောက်ရမယ်တနာမယ်ကျင်နာရမယ်နော်ကရုဏာထားရမယ်တိုင်းပြည်အုပ်ချုပ်တဲ့ကိုယ်တိုင်ကကိုရင်တရားတွေကောင်းရမယ်နောက်ထာဟောပုံညွန်ပြထားတာအထင်ရှားအများကြီးရှိတာပဲအဲ့တော့ဒါပေမဲ့ယနေ့ပြန်ကြည့်လိုက်တဲ့အချိန်မှာတခြားစီတွေဖြစ်နေတယ်ကျင့်ဝတ်တွေဖောက်ပြတ်တာဖြစ်တဲ့အတွက်ကြောင့်ဒါဟာဘာလဲပြောရင်စာရိတ္တသီလပြတ်တာစရိတ္တဒီလာပြက်မှာတော့ခုနပြောခဲ့တဲ့ဦးဇင်းတို့အခြေခံဖောင်ဒေးရှင်းယူနေကြတဲ့၅ပါးဒီလာတွေကပဏာတိပါဒဝေဒမဏိသူများအတက်ကိုမတက်နဲ့ဟေဆိုတာလေဒီကောင်တွေကမြင်တဲ့အတိုင်းပဲတက်တာမှဘုန်းကြီးကိုဟာစတက်တယ်ကိုကိုယ်ပဲပါတယ်ဟေဆိုတဲ့ဘုန်းကြီးတစ်ချိန်တုန်းကတော့အမျိုးပါဒသာနာဆောင်းဆောင်မယ်ဟေဆိုပြီးတော့မပါဒတွေကိုသူတို့ကိုယ်တိုင်ချင်းထဲခဲ့တာယင်းဒီမပါဒတွေဘုန်းကြီးရောက်နေမိချိုခံရတယ်သူတို့မဟာရဲတော့နော်ခုနပြောခဲ့တဲ့ဘုန်းကြီးတွေအတက်ခံနေရတယ်မဟာရဲတော့ကိုလူမျိုးတွေခုနပြောတဲ့အင်ဂျီပေါင်း6000ကျော်9000ကျော်မိရှုခံနေရတယ်သူတို့မဟာရဲကြတော့ဒါတပေါင်းလေးဆိုဗုဒ္ဓရဲ့လမ်းစဉ်တွေပြန်ကြည့်လေကြိုက်လားမကြိုက်ဘူးအဲ့တော့ပြောချင်တာအရာတွေ့ကြည့်လိုက်ငါးပါးသီလနဲ့စစ်ကြည့်လေတခုနဲ့မှမကြိုက်ဘူးအကုန်လုံးဒီကောင်တွေလုံတာပဲမူတာဘာသာဝေဒမိတ္တကပ္ပဏသမာရိယာမိရေဆိုလိန်နာမကောင်းကောင်းတဲ့လိန်နာပဲတခါကြီးပြောင်းမြန်နေကြီးပဲဟုတ်တယ်မလားအခုဆိုမင်းလင်းလို့မင်းအောင်လိုင်းလို့ဗဇက်ကတည်းကမျိုးပြောတော့ကြာတနှစ်သေးပဲအာနာထိန်းတာလို့ပြောဟာနှစ်နှစ်သေးထိန်းတာပါလို့ပြောဒီတော့တည်းရေကောက်ပွဲလောက်ပါမင်းပြောသူဗျမ်းမရာဒီသူတို့ပြောကျင်နေပြောနေတာပဲနော်ဒါကြောင့်လို့ပြောကျင်တာလိန်နေဟိဆိုလဲသူတို့ပဲလူရာမေတ္တာယမေသဗ္ဗမာဒဌာနဝေရမိတ္တိခဗ္ဗံဓမ္မာရိယာမိဘယောတိဇာတိမူရိစေဝါတိဘုရီရောင်းတယ်သူတို့ကိုယ်တိုင်ရောင်းတာပဲဘုရားဗရာရှူရောင်းရဲ့ပေးတန်းနေအကုန်လုံးတရားတွေနဲ့ကြိုက်ကြည့်တစည်းနေမှမညီပါဘူးဘုရားဓမ္မလမ်းလျှောက်တယ်သူတို့ကအာရမလမ်းလျှောက်တယ်မရောက်နိုင်ဘူးမရမဟိဆိုလို့ရှိရင်တော့ထဲပြောမဟိဆိုရင်သူဟာသူကိုယ်တိုင်ပြောခဲ့တယ်ဗျအာလုံးလည်းမှတ်မိမှာဟုတ်တယ်မလားသူဟာဟိုနိုင်ငံခြားမီဒီယာတွေနဲ့လည်းအင်တာဗျူးခဲ့တာပဲ။အသက်60ပြည့်ရင်ကျွန်တော်တို့ကစစ်တီတော်တွေရဲ့เนาะဟိုစီမင်းစီကံအတိုင်းပင်စင်ယူမယ်လို့သူပြောခဲ့တာ။ထင်ရှားပြောတာဗျ။ဒါ60မပြည့်ခင်ကသူ့ကိုမေးတာ။60ပြည့်တော့သူမယူဘူး။သူကနေပြီးတော့အာသူ့ထက်ဟိုအရေးရှင်းပြည့်မီတဲ့လူတွေမရှိလို့ပါဟဲ့ဆိုပြီးတော့ကလင်ကြီးကြပြီးတော့65အထိတခါထပ်ယူတယ်။65ပြည့်တော့ကိုယူလာမယူတဲ့ပြင်ကိုတမရရာသူတို့တောင်းပြီးယနေ့အာဏာသိမ်းတာမို့လား။လူမဂရိမင်းမတစ္ဆာဆိုတာရှိကြတာသူကဘာလို့မဂရိတီရမတစ္ဆာရှိရယနေ့ဒီကောင်တွေဂရိလည်းမသိဘူးတစ္ဆာလည်းမရှိဘူးနော်သူကိုယ်တိုင်ပြောတာပဲတိုင်းလူပြည်သားတွေရွေးချယ်တဲ့အစိုးရလက်ပယ်ရမှာပေါ့နော်တိုင်းလူပြည်သားတွေဒါအုပ်ချုပ်ရမှာပေါ့ဟေ့ဆိုတော့သူမီဒီယာတွေမှာသူပြောခဲ့တာပဲဗျအချက်မရှိပြီးလို့ပြီးတော့သူမဲလိုက်မှာလေဟေ့ဆိုပြီးသူဘာလုပ်တာလဲအာဏာသိမ်းတာပဲဒါကြောင့်မလို့ဒီကောင်ရဲ့လုံရက်တွေဟာယနေ့ပစ္စုပန်မှာလည်းပဲဒီကောင်ငရဲမီလောင်နေပြီသူညံ့တာကိုကြည့်ရင်သိပါတယ်မလုံခြုံဘူးကိုယ်ကပြောခဲ့တဲ့အကုန်လုံးယူလို့မျိုးပြောချင်တာပြောနေပစ္စုပန်နဲ့ကြည့်ရင်လည်းပစ္စုပန်ငရဲကြနေတာတမလုံးနေလေးကြည့်မယ်ဟေ့ဆိုရင်လည်းမကောင်းတာတွေကြီးပဲတတိုင်းပြည်လုံးအပူတွေကြီးပဲလှုပ်တဲ့လူကဘယ်ရောက်မလဲအပူဖြစ်တဲ့အဝီစီငရဲပဲရောက်မှာပဲဖြစ်ပါတယ်တို့အဲ့ဒီစစ်တီတော်တွေစစ်သားတွေကိုဦးစင်းပြောချင်တာတော့ဘာလဲဟေ့ဆိုတော့မိမိတို့ရဲ့ဆိုထားကြတဲ့နော်တစ္ဆာအတိတ်တန်တွေကိုကိုကိုယ်တိုင်ပြန်လည်ပြီးတော့မိမိတို့အောက်မိပါကိုကိုယ်တိုင်ရဲ့ရည်ရွယ်ချက်ကတိုင်းပြည်သားတို့ရဲ့အတူအင်စီးတင်ကိုကာဝယ်ဆောင်ရှောက်ရမယ်ဆိုတဲ့လုပ်ငန်းမယ်ယနေ့မိမိတို့ရဲ့လုပ်နေတဲ့လုပ်ငန်းတွေကဘာတွေဖြစ်နေလဲ။တိုင်းလူပြည်သားတို့ရဲ့အသက်အိုးအိမ်စီးစဉ်ကိုဖျက်ဆီးခြင်းလုပ်ငန်းတွေကိုလုပ်နေရတာဖြစ်နေ။ဒါကြောင့်မလို့မိမိတို့ဟာပြည်သူရင်ဝင်ကိုခုံးလုံးရပါ။ဟိုဟစ်တလာတို့ကြာဆုံးသွားတဲ့အချိန်မှာဟစ်တလာနဲ့အတူတူဟစ်တလာနဲ့ပေါင်းပြီးတော့တပ်ဖြတ်ခဲ့တဲ့သူတွေတောက်ဆုံးမလုပ်နဲ့။ခုံယုံအတင်ခံရတာပဲ။ပြစ်ပီးခံရတာပဲ။ဒါကြောင့်မလို့ယနေ့ဦးစင်းတို့ဒီစစ်တီတော်တွေကိုပြောချင်တာအရာကပြည်သူထံကိုခုံးလုံးပါဆရာနာရှင်စိမိတ်စာတွေခိုင်းနေတဲ့လမ်းစဉ်ကိုမရှောက်ကြပါနဲ့နော်ဒီလမ်းစဉ်တွေကလုံးဝလုံးဝအားလုံးယနေ့ပြည်တွင်းပြည်ပကဘာလုံးဘယ်ကမှလက်မခံတဲ့လမ်းစဉ်တွေဖြစ်တဲ့အတွက်ကြောင့်
面容比如英文我可能我会，我现在话出在同表家路买。